ကမ္ဘလူခရိုင်ပြင်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုခြေပြုဖို့ဌာနမှနွေရသည်နှင့်ကျန်းမာရေးပြဿနာများအကြောင်းတည်ကောင်းစရာတော်ရှုဆွေးနွေးပွဲကိုဒီမနေ့နံနက်ပိုင်းကထောက်ချညွှန်ကြားမှုဒေါနမ်းမြင့်နှင့်ဦးစီးရာရှိဒေါ်ချီစန်းတို့ကအခုလိုပဲဆွေးနွေးခဲ့ကြပါသည်နေရာဒီမှာပေါ့နော်ဒီပူပြင်းတဲ့နေရာဒီမှာဘလူယောဂါတွေနဲ့ကြုံတွေ့နိုင်တာကိုလည်းရှင်းပြပေးပါမယ်ဟုတ်ကဲ့ဒီခုနေရာဒီဟာလည်းရာသီဥတုကလည်းအပူချိန်တစ်ပြေးပြေးနဲ့ပေါ့လေကျမတို့မြန်မာနိုင်ငံမှာရောကဘာမှာမြင့်တက်လာတဲ့အတွက်နေရာဒီဟာတကယ်ကို6ပြည့်ပူပြင်းပြီးတော့အိုက်ဆက်ဆက်တွေဖြစ်နေပေါ့နော်အဲ့လိုတွေပူပြင်း6ပြည့်ပြီးတော့မှအိုက်ဆက်ဆက်တွေနဲ့ယောဂါတွေတော်တော်များများကိုလည်းလူတိုင်းကခံစားခဲ့ရတယ်တော့သုံးရင်ရှာပါမှုတွေသုံးရင်ပြက်လက်မှုတွေနဲ့တကူရေးသန့်ရှင်းမှုနဲ့ရှင်နေကြောင်းမလို့ဝမ်းပြိုင်ဝမ်းလျှော်ယောဂါတွေရည်ရဆုံးချုံခြင်းကြောင့်မလို့ကျမတို့ကြွက်တက်ခြင်းတွေအရေးပြားပြဿနာတွေပေါ့နော်ဒီနေရာဒီမှာကျမတို့အဖြစ်များဆုံးတွေ့ရှိရပါမယ်ရှင်ဟုတ်ကဲ့ရှင်ဒီနေရာဒီမှာပေါ့နော်ဘလို့တွေစားတော့ပြီးတော့နေတိုင်းတင်လာရပေါ့နော်ဒီအခုချိန်နေကြောင်းမလို့ရည်ရမှာဖြစ်တတ်တဲ့အကြောင်းအရာတွေကိုလည်းဆွေးနွေးပေးပါမယ်ရှင်ဟုတ်ကဲ့ဒီနေရာဒီမှာဆိုလို့ရှိရင်ကျမတို့ကသန့်ရှင်းလက်ဆက်တဲ့အစားအစာတွေပေါ့ဒီလိုစားသုံးပြီးတော့နေထိုင်ရမှာမတန့်ရှင်းတဲ့အစာအစာတွေကိုစားသုံးပြီးလို့ရှိရင်အစာစိတ်သင့်ခြင်းတွေဖြစ်ပေါ်တတ်ပါတယ်အစာစိတ်သင့်ဖြစ်စေနိုင်တဲ့အရာတွေကျွန်တော်တို့ခန္ဓာကိုယ်ထဲမှာရောက်ရှိသွားခဲ့မှာဆိုလို့ရှိရင်အစာအိမ်နာတာတွေမအိမ်မသားဖြစ်တာတွေဝမ်းလျှောတာနဲ့အော့အန်တာတွေကိုကျွန်တော်တို့ခံစားကြရမှာဖြစ်ပါတယ်အသားစိမ့်တွေလမ်းဘေးမှာရောင်းချတဲ့အစာအတော့တွေနဲ့မတန့်ရှင်းတဲ့အစာအတော့တွေမတန့်ရှင်းတဲ့တောက်သုံးရည်တွေဒါတွေကိုသုံးပြီးလို့ရှိရင်ကျွန်တော်တို့ကအစာစိတ်သင့်တာတွေကိုလည်းဖြစ်တတ်ပါတယ်ရှင်ဟုတ်ကဲ့ရှင်ဒီနေရာဒီမှာလည်းကျမတို့တွေလည်းဒီဘာတွေကိုရှောင်ရှားတင်တယ်ဆိုတာကိုလည်းပြောပြပါမယ်။ဟုတ်ကဲ့ကျမတို့ခုလိုနေရာဒီဒရန်ပူခြင်းတယ်ဆိုလို့ရှိရင်မနေ့ခင်းမှာရာသီဥတုအေးတဲ့ချိန်တွေကိုအပြင်တွေမှာသွာလာတဲ့နေပူချိန်ပူချိန်ခြင်းတဲ့ချိန်မှာတွေဆိုရင်အပြင်တွေသွာလာခြင်းတွေကိုလည်းရှောင်ရှားရမယ်။ပြီးတော့ကျတော့ဒီနေရာဒီမှာရေခဲရေတောက်တာတွေပေါ့ရေနွေးပူပူတွေလည်းမတောက်သင့်ပါဘူး။နောက်တစ်ခုကဂျင်းပြုတ်ဂျင်းတွေလည်းမတောက်သင့်ဘူး။နောက်တစ်ခုကစွတ်ပြုတ်ဒါတွေလည်းမတောက်ဖို့လိုပါတယ်မြစ်ချင်းမရုပ်ကောင်းစတဲ့ပူတဲ့အစားအသောက်တွေကိုကျမတို့အဓိကရှောင်ရှားအောင်ပါနော်ဒီအေးကန်းတွေကနေရုပ်တရက်အပြင်ထွက်တာတွေအဲ့လိုမျိုးတွေကိုလည်းကျမတို့ကသတိထားပြီးတော့နေထိုင်နေပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီပူပြင်းတဲ့ရာသီမှာပေါ့နော်ကာဝယ်နေထိုင်တဲ့အနည်းအနေကိုလည်းသိကြရတယ်ရှင်နောက်တော့ခုလိုရာသီဥတုပူတဲ့အခါမှာကျမတို့ဘယ်လိုနေထိုင်နေတယ်လဲဆိုရင်အပူငိမ့်စီမဲ့ကျမတို့ကအစားအစာတွေကိုစားတော့ရမယ်ရည်များများတော့ရမယ်အပူချိန်ဒီမြင့်နေတဲ့အချိန်မှာအပူငိမ့်နေတဲ့အစားအစာတွေကိုစားရည်များများတော့ရည်လေးဝင်းလေးတွေကောင်းတဲ့နေရာတွေနေမယ်ဆိုလို့ရှိရင်ကျမတို့ကဒီရက်ပူပြင်းတဲ့အပူဒဏ်ကိုတက်တာစီမှာပေါ့နော်ဒီလိုမျိုးမှမနေဘဲနဲ့ဆိုလို့ရှိရင်ကျမတို့ကရုပ်တရက်အပူရှက်တာတွေပါတယ်လေဖြစ်တတ်တယ်ဒါကြောင့်မလို့အမိုးကာတွေနဲ့နားခိုတဲ့နေရာတွေမှာတစ်ပင်ရိတ်တွေလိုအဲ့လိုမျိုးအင်းများတဲ့နေရာမှာနေထိုင်လို့ရှိရင်ကျမတို့ကဟိုကျန်းမာရေးနဲ့ညီညွတ်မယ်လို့ထင်ပါတယ်ရှင့်